ပရိသတ်များအားလုံးမင်္ဂလာပါရှင့်ပရိသတ်တို့ရဲ့ခေစားလာတဲ့ရုပ်တံဖြတ်ပြေးရည်ထဲမှာဇလန်းကျွဲတွေလည်းပါဝင်လာတာနဲ့အမျှပရိသတ်တွေလည်းအရင်ကလိုမျိုးကိုရီးယားတရုတ်အစရှိရဲ့နိုင်ငံခြားဇလန်းကျွဲတွေကိုစောင့်ကြည့်ရအောင်တာမကပဲနဲ့မြန်မာပြည်ရင်းကမြန်မာတရုတ်ဆောင်တွေနဲ့ရိုက်ကူးထားတဲ့ဇလန်းကျွဲတွေကလည်းပို့ပြီးတော့တွင်ကျလာသလိုလူကြိုက်လည်းပိုများလာတာဖြစ်ပါတယ်အခုချိန်မှာဆိုရင်တော့မြန်မာဇလန်းကျွဲတွေဟာရှာရှာပပမဟုတ်တော့ပေနဲ့ရုပ်တံလိုင်းပေါင်းစုံကရိုက်ကူးပြီးတော့ထုတ်လွှင့်ပြသနေတာဖြစ်တဲ့အတွက်မြန်မာရုပ်ရှင်ဇလန်းကျိုင်းနဲ့တက်ကြတဲ့ပရိသတ်တွေအတွက်ကတော့ဇလန်းတွဲတွေကိုစောင့်ကြည့်ရတာလက်မလည်နိုင်အောင်ကိုဖြစ်နေမှအသေးစားပဲဖြစ်ပါတယ်။ဒီနေ့တွဲမှာလည်းပရိသတ်တွေကျိုင်းနဲ့တက်ခဲ့ကြတဲ့ဇလန်းတွဲတွေများစွာထွက်ရှိခဲ့ပြီးတော့ရေပန်းစားခဲ့တဲ့တရုတ်ဆောင်တွေလည်းများစွာရှိပါတယ်။ဒီနေ့မှာတော့ကျမတို့ရဲ့ဆယ်လီဖီဒီယာမြန်မာကနေပြီးတော့2022ခုနှစ်ပထမနှစ်ဝက်အတွင်းမှာရိုက်ကူးပြသခဲ့တဲ့ဇလန်းတွဲတွေထဲကမှလူကြိုက်အများဆုံးဇလန်းတွဲတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြဖို့တောင်းဆိုချင်ပါတယ်ရှင်။စီတလုံးပေါင်ဖုံဒီဇလန်းတွဲကတော့ပရိသတ်တွေအနေနဲ့2022ခုနှစ်မှာပထမဆုံးကြည့်ရှုခဲ့ရတဲ့ဇလန်းတွဲဖြစ်ပြီး MRTB4 ရုပ်သံလိုင်းကနေဇန်နဝါရီလမှာထုတ်လွှင့်ပြသခဲ့တာဖြစ်ပါတယ်။ကြည်လက်ဒေတာကိုအခြေတည်ထားပြီးတော့တဲထိတ်ရင်ဖို့ပြကွက်တွေနဲ့ခြောက်ခြားစရာသဘာဝလွန်ဖြစ်ရတဲ့ကိုဇလန်းစဲအိမ်ခိုင်မာစွာရိုက်ကူးထားတဲ့ဒီဇလန်းတွဲဟာပရိသတ်တွေအတွက်တော့မယိုးနိုင်အောင်အားပေးခဲ့ရပြီးမောင်ဖုံအဖြစ်တရုတ်ဆောင်ခဲ့တဲ့တရုတ်ဆောင်မင်းဖုံမြတ်ကလည်းမိန်းကလေးပရိသတ်တွေရဲ့ကြားမှာအသေးစွဲမင်းသားတစ်လက်ဖြစ်လာခဲ့ပြီးတော့အောင်မြင်မှုလည်းတဟုန်ထိုးထွက်လာခဲ့ရဖြစ်ပါတယ်။အပိုင်း24ပိုင်းပါဝင်ခဲ့တဲ့ဒီဇလန်းတွဲကိုတော့ပရိသတ်တီဟာတညမပြတ်စောင့်ကြည့်အားပေးခဲ့ကြတာဖြစ်ပါတယ်။မတ်ကြီးစီပရိသတ်တီရဲ့ပါဇက်ဖြားမှရေပန်းစားပြီးတော့အားလုံးလိုလိုစိတ်ဝင်တစားစောင့်ကြည့်အားပေးကြတဲ့နောက်ထပ်ဇလန်းတွဲလေးတစ်ခုကတော့ MRTB4 ရုပ်သံလိုင်းကနေထုတ်လွှင့်ပြသခဲ့တဲ့မတ်ကြီးစီဇလန်းတွဲလေးဖြစ်ပါတယ်။မင်းသမီးအသားပေးဆက်တွေနဲ့ရင်းနှီးကျွမ်းဝင်ပြီးသားဖြစ်ပြီးတော့ဇယုတ်မျိုးစုံနဲ့ပရိသတ်အားပေးမှုအခိုင်အမာရှိထားတဲ့မင်းသမီးကျော်လေးမီမီကိုကိုဟာမတ်ကြီးစီအဖြစ်နဲ့လည်းပရိသတ်တွေကိုဂရုဏာတတ်အောင်စွမ်းဆောင်နိုင်ခဲ့ပါတယ်။ဇလန်းတွဲရဲ့နာမည်လေးအတိုင်းကြီးစီဆိုတဲ့အမျိုးသမီးလေးတဦးရဲ့ကံကြမ္မာမုန်တိုင်းထံနဲ့ဘဝဆက်ကြောင်းကိုရိုက်ကူးထားတာဖြစ်ပြီးတော့ဇပိုရီရဲ့တရုတ်ဆောင်မှုတွေကလည်းမြိုင်မြိုင်ဆိုင်ဆိုင်နဲ့မကြီးစီကိုပရိသတ်တွေပို့ပြီးတော့ချစ်လာကြအောင်တွန်းပို့ပေးခဲ့လို့ဖြစ်ခဲ့ပါတယ်။မကြီးစီနဲ့တခြားဆက်ရုပ်တွေကတော့ထုံလင်းပြသနေစဉ်တခြားလုံးမှာပရိသတ်တွေနဲ့တန်ရုံးစဉ်တွေ့ခဲ့ရတာဖြစ်ပါတယ်။အိမ်မက်ထဲကအိမ်မက်နောက်ထပ်ဇလန်းတွဲတစ်ခုကတော့ Channel K ရုပ်သံလိုင်းကနေထုံလင်းပြသခဲ့တဲ့အိမ်မက်ထဲကအိမ်မက်ဆိုတဲ့ဇလန်းတွဲဖြစ်ပြီးတရုတ်ဆောင်နေနေနဲ့ကတော့ချောရရနာဖုံရှန်ပညာဖုံပြေသဇင်ထူပြေစစ်မင်ထက်ရွှေရင်အေးဝီလျံမင်းမြတ်တို့ကပါဝင်ထားတာဖြစ်ပါတယ်။ဒီဇလန်းတွဲဟာအကယ်ဒမီချောရရနာရဲ့အနုပညာတက်တန်းတစ်လျှောက်မှပထမဆုံးဇလန်းတွဲဖြစ်တာနဲ့အညီအချင်းအတော်ကြာအနုပညာလုပ်တွေနဲ့ဝေးကွာနေခဲ့တဲ့ချောရရနာရဲ့ဝိုင်းရဲတရုတ်ဆောင်ချက်တွေနဲ့တည်ငြိမ်ချက်တွေရှိတဲ့အလောက်ကိုအပြည့်အဝတွေ့မြင်ခန်းစားခဲ့ရသလိုမျိုးဆက်တဲ့တရုတ်ဆောင်တွေကိုလည်းအရေးကြီးတဲ့ဇယုတ်တွေမှာပွဲထုတ်ထားတာဖြစ်လို့ပရိသတ်တွေအတွက်ဝိုင်းရင်တရုတ်ဆောင်တွေနဲ့တရုတ်ဆောင်တစ်တွေရဲ့အပေးယူမျှမျှတရုတ်ဆောင်ချက်တွေကိုကြည့်ရှုခဲ့ရတာဖြစ်ပါတယ်။လူကြီးတွေရဲ့အိမ်တော်ရေးရှုပ်ထွေးမှုတွေနဲ့လူငယ်တွေရဲ့ချစ်ချင်းမြတ်တာကိုထူးဆက်ပုံဖော်ပုံပုံစံအမျိုးမျိုးကိုစံတဲ့ဇလန်းဆက်ကွက်လေးနဲ့ပုံဖော်ထားတာကြောင့်မို့ပရိသတ်တွေအလွန်အကျိုက်တွေးခဲ့ရတဲ့ဒီဇလန်းတွဲလေးဟာအပိုင်း၈ပိုင်းနဲ့ဇက်သိမ်းခဲ့ပြီးပရိသတ်တွေရဲ့တောင်းဆိုမှုကြောင့်မို့စီဇန်2ကိုရိုက်ကူးတော့မှလည်းဖြစ်ပါတယ်။တရဖူနောက်ထပ်ပရိသတ်တွေတသားသားဖြစ်ပြီးတော့အကျိုက်တွေးခဲ့ရတာကတော့ MRTB4 ရုပ်သံလိုင်းမှာဧပြီလနဲ့မေလတုန်းကထုတ်လွှင့်ပြသခဲ့တဲ့တရဖူဇလန်းတွဲဖြစ်ပါတယ်။ဝတ္ထုအနေနဲ့လည်းအလွန်အောင်မြင်ခဲ့ပြီးတော့တကယ့်တကာတော့ကလည်းဒိဋ္ဌိကျေတရုပ်ဆောင်တွေနဲ့ရုပ်ရှင်ကားဖြစ်ရိုက်ကူးဖူးပီးသားတရဖူဟာပရိသတ်ရှင်နဲ့အခါခါရောက်ပြီးသားဇလန်းတပုတ်ဖြစ်တာကြောင့်မလို့ပြန်လဲပုံဖော်ရဖို့အခက်ခဲစိန်ခေါ်မှုတွေများစွာရှိခဲ့မှာဖြစ်ပေမဲ့လည်းဇလန်းတွဲဖြစ်တာကြောင့်မလို့ဇက်အိမ်ကိုပို့ချဲ့ပြီးတော့ဇက်ကောင်တစ်ခုချင်းကိုအကျယ်တဝင်ပုံဖော်ခဲ့ရမှာလေပရိသတ်အကြိုက်တွေးမှုတွေများစွာရရှိခဲ့တာဖြစ်ပါတယ်။လိမ့်နေတဲ့အိမ်တော်ကြီးဇလန်းတပုတ်ကိုတဝါကြီးကြည့်ရှုခဲ့ရတာကြောင့်မလို့ပရိသတ်ရဲ့ကြားမှာလည်းဝေဖန်မှုမရှိသလောက်အောင်မြင်လူကြိုက်များခဲ့တဲ့ဇလန်းတွဲတပုတ်ဖြစ်ခဲ့ပါတယ်။ဝိုင်းရင်တရုတ်ဆောင်တွေကတော့ဇယုတ်တာဝန်ကိုပြောစီရမလို့အောင်ကြေပွန်ခဲ့တယ်လို့တရဖူဇလန်းတွဲမှာမှစပြီးတော့မြင်ခဲ့ရတဲ့တရုတ်ဆောင်အသစ်တွေကလည်းကိုတာဝန်ယူပုံဖော်ရတဲ့ဇယုတ်ပြည့်ရင်းမသွားအောင်လို့စွမ်းဆောင်နိုင်ခဲ့ကြတာကလည်းပရိသတ်တွေဒီဇလန်းတွဲကိုအကြိုက်တွေ့ရတဲ့အကြောင်းပြချက်တစ်ခုပါပဲ။အချစ်ကျိုးဝိုင်းအချစ်ကျိုးဝိုင်းဇလန်းတွဲကတော့2022ခုနှစ်ဧပြီလမှာစတင်ပြသပြီး Fortune TV ရုပ်သံလိုင်းကထုတ်လွှင့်ပြသခဲ့ရဖြစ်ပါတယ်။ Drama အမျိုးအစားဇလန်းတွဲတစ်ခုဖြစ်တာနဲ့အညီချိန်လုံးကမြန်မာဇက်ကားတွေကိုပြန်ကြည့်ရသလိုထိမိလို့နဲ့တရုတ်ဆောင်ချက်တွေကိုကြည့်ရှုခဲ့ရတာဖြစ်ပါတယ်။ဇလန်းရဲ့အဓိကတရုတ်ဆောင်တွေအဖြစ်ဆိုပြေသစင်၊ရွှေသမီး၊နေရဲနဲ့ထောင်းဆိုင်တို့ပါဝင်ထားတာဖြစ်ပြီးရွှေသမီးရဲ့ပထမဆုံးပွဲဥထွက်ဇလန်းတွဲလေးလည်းဖြစ်ပါတယ်။ဒီဇလန်းထဲမှာဆိုရင်တော့ဆိုပြေသစင်နဲ့ရွှေသမီးတို့ရဲ့နေနဲ့ရှည်လိုစန့်ကျင်ဘက်ကာရိုက်တာတွေကိုကိုစီဖော်ကျူးကြတဲ့တရုတ်ဆောင်အားပြိုင်မှုတွေကိုတွေ့မြင်ရမှာဖြစ်ပြီးတော့ဇလန်းတွဲရဲ့ fashion နဲ့အပြင်စင်လေးတွေကလည်းချစ်စရာကောင်းပြီးမျက်စိပရာတာဖြစ်လွန်းလာကြမှုမင်းသမီးနှစ်ယောက်နဲ့တင်ကြည့်ရတာတန်နေတဲ့ဇလန်းတွဲလေးဖြစ်တဲ့အပြင်တခြားသောတရုတ်ဆောင်တွေဖြစ်တဲ့နေရဲတို့ကလည်းကြာရဇယုတ်ကိုအကောင်းဆုံးကွက်တိကြအောင်ပုံဖော်နိုင်ခဲ့ကြတာဖြစ်တဲ့အတွက်ကြီးရတာရင်တဖို့ဖို့နဲ့ဇက်ကိုရုံလုံးကြွစီခဲ့ပါတယ်။အချစ်ဤဖလေယဂုံတတိမဟာယုတ်တိုင်းကနေမေလာမှာထုံလွှင့်ပြသခဲ့တဲ့ဒီဇလန်းတွဲလေးကတော့လူငယ်လေးနှစ်ဦးရဲ့ကြီးနူးတာရတဲ့အချစ်ဇလန်းလေးကအစပြုလို့
မိသားစုတွေတိုင်းမှာဖြစ်တတ်တဲ့ပြဿနာတွေနဲ့သမီးယောက်ခမကြားကကြောက်ကစားရီသဘောထားကွဲလဲမှုတွေကိုဒရမာဆန်ဆန်ရိုက်ကူးပြသထားတဲ့ဇာတ်လမ်းတွဲလေးဖြစ်တာကြောင့်အရွယ်ဆုံးပရိသတ်တွေကြည့်ရှုတဲ့ဇာတ်လမ်းတွဲလေးဖြစ်ပါတယ်။တာသမီးပေါ်မှာအယားယာထိန်းချုပ်ချေလဲခြင်းနဲ့မိခင်တူအဖြစ်အကယ်ဒမီမျက်ကြည်သည်အောင်ကဇယုတ်ပြီးပြင်ခဲ့သလိုမဟုတ်မခန့်အလင်းနှင့်အဖြစ်တယုတ်ဆောင်တဲ့ထုံးပလဲယရနာကလည်းအစ်စ်တူလို့မထင်ရအောင်ကိုဇယုတ်ပြီးပြင်ခဲ့ပါတယ်။ဒါအပြင်တခြားသောတယုတ်ဆောင်တွေဖြစ်တဲ့ထအောင်ရှိုင်းစုမြန်တို့ဦးနဲ့တိန်လင်းစိုးတို့ကလည်းကိုစီကိုငါဇယုတ်တွေကိုတဘာဝအကြဆုံးပုံဖော်နိုင်ခဲ့ကြတာဖြစ်လို့အချိန်ကုန်လို့ကုန်မဲမသိရအောင်ကြည့်လို့ကောင်းတဲ့ဇလန်းတွေတစ်ပုတ်ဖြစ်ပြီးအပိုင်း၁၀ပိုင်းသာရှိပါတယ်။ပရိသတ်တို့ကြီးအခုဖော်ပြပေးခဲ့တာကတော့2022ခုနှစ်ပထမနှစ်ဝက်အတွင်းမှာထုတ်လင်းပြသခဲ့တဲ့ဇလန်းတွေတွေထဲကမှပရိသတ်တရဲ့ကြားမှာလူပြောအများဆုံးဖြစ်တဲ့ဇလန်းတွေတွေဖြစ်ပါတယ်။ဒီဇလန်းတွေတွေကတော့ဇလန်းအမျိုးအစားလဲစုံလင်လာသလိုပါဝင်တဲ့တယုတ်ဆောင်တွေကလည်းပရိသတ်တရဲ့အာယုံကိုနှီးအမျိုးမျိုးနဲ့ဖန်ဆားခဲ့ကြတာဖြစ်ပါတယ်။ပရိသတ်တို့ရောအခုဖော်ပြခဲ့တဲ့ဒီဇလန်းတွေတွေထဲမှာဘယ်ဇလန်းတွဲကိုဆွဲဆွဲမြင်းမြန်စောင့်ကြည့်ဖြစ်ပြီးတော့အကြိုက်ဆုံးလဲဆိုတာကိုလည်းပြောပြပေးခဲ့နိုင်ပါတယ်။ကြည့်ရှုပေးခဲ့ကြတဲ့သူများအားလုံးကိုကျေးဇူးတင်ပါတယ်နော်။